Hello အားလုံးပဲမင်္ဂလာပါရှင် Try Seven နေပြီးရောယူလို့လိုက်ပါတယ်အခုကတော့ရင်ငွေထုတ်ဆက်တွေကိုဘယ်လိုမျိုးစီရမလဲဆိုတာကိုရှင်းပြပြမှာဖြစ်ပါတယ်ဒီဆက်တွေကပေါ့နော်ဆက်ပြရေးပိုင်းနဲ့တော့စီးလို့မရပါဘူးစီးမယ်ဆိုရင်တော့ရှာတကရေးနဲ့ရေနဲ့ရောပြီးတော့သုံးပြရမှာပါဒီဟာလေးပေါ့နော်ရှာတကရေး Vanilla အသုံးပြုလို့ရပါတယ်ပြီးတော့စီးရဲ့အခါကျရင်တော့လိုအပ်တဲ့ PC လေးရတော့အများအားကြီးတော့မဟုတ်ပါဘူးဒီလိုမျိုးပကံစီးရဲ့အခါမှာသုံးတဲ့ Photon Sponge နဲ့ပြီးရင်ဒီလိုမျိုးသွားလိုက်တန်လေးကိုအသုံးပြုပြီးတော့စေချောပြင်ရပါပြီအပေါ်ကနေရေထဲ Humidifier တွေဆိုတော့အလဲဥတိုင်းအောင်ဖြုတ်ပြီးတော့စေးလို့ရပါတယ်ဝါနေရဲ့နေရာလေးတွေကို Sponge နဲ့ပဲဖြစ်ဖြစ် Brush နဲ့ပဲဖြစ်ဖြစ်ပေါ့နော် Brush အနုလေးနဲ့ပဲဖြစ်ဖြစ်တိုက်ပြီးတော့ဒီကြီးရပါတွေကိုတန့်စင်အောင်စေချောတုပ်တင်ရပါမယ်အဲ့လေတန်ရှင်းပြီးပြီဆိုရင်တော့ဒီရေထဲတဲ့ပုံနေရာမှာဝါနေရာတွေကြီးဖြစ်နေရတယ်ဟို sponge လေးနဲ့တိုက်လဲရတယ်ဒါမှမဟုတ်ဘူးဆိုလဲ brush နဲ့တိုက်လဲအဆင်ပြေပါတယ်ပြီးရင်အလဲရရင်ဝတ်ထုတ်တဲ့နေရာလေးကိုလည်းဒီဆေးကြောပြရတာပေါ့နော်ရင်ဝတ်အလဲရအမဲရဘာဘာရှိရဲ့ဟာလေးကိုတော့တတိထားပြီးတော့ဆေးကြောပြပါတကယ်လို့အရင်ကြီးတက်နေရဆိုရင်တော့ဒီလိုမျိုးသွားရတဲ့နဲ့တိုက်လို့ရပါတယ်ဒါပေမဲ့အချွန်အထက်တည်းနဲ့မာကျော်တဲ့ဟာရင်နဲ့မထိုးမီအောင်လက်သေးရင်နဲ့မထိုးမီအောင်တော့တတိထားပါရနော်အဲ့နေရာရင်ငွေထွက်တဲ့နေရာဖြစ်တဲ့အတွက်တကယ်လို့ပေါက်သွားရပါဆိုရင်တော့ရေယိုတာတွေဒါမှမဟုတ်လေရင်ငွေမထွက်တာတွေဖြစ်တတ်ပါတယ်တကယ်လို့ကိုကအချိန်ရရဆိုရင်ရှာလကာရင်နည်းနည်းရေများရောပြီးတော့ဘလူမရှိရဲ့အခံမီးဖို့ကြောင့်လေးပါတွေမှာနိုင်ဝက်လောက်ဖွင့်ထားရုံနဲ့ပိုးတွေပါတွေတစ်ခါတက်ပေးပါတယ်။ပြီးရဆိုရင်တော့ဗောနော်ဒီခုနကဖွင့်ထားတဲ့ရေနဲ့ရှာတဲ့ကရေရာရေကိုသွန်ပြီးရောရေအသေးထည့်ပေးလိုက်ပြီးဆိုရင်ဒီတန်ရှင်းစင်ကြဲတဲ့ဒီရေငွေ့ရောလေဓူရောရရှိမှာဖြစ်ပါတယ်။အဲဒါကြောင့်မို့လို့ Humidifier တွေကိုတော့အနည်းဆုံးတစ်ပတ်ကို2ခေါက်လောက်တော့တန်ရှင်းလုပ်ပြီးရင်တော့ပိုကောင်းပါတယ်ရှင်။